ဒီနေ့ရှင်ကိုကြောင်းနာပြီဆိုတာနဲ့မြန်မာရုပ်ရှင်ဇာတ်ကားတွေရုပ်ဆက်ဇာတ်လိုက်တွေကိုအလွယ်တကူကျွန်တော်ဖုန်းလေးနဲ့ခန်းစားကြည့်ရှုလို့ရမှာဖြစ်ပါတယ်ခင်ဗျာ။เนาะကျွန်တော်ဒီကနေ့မှာဆိုလို့ရှင်အားလုံးသိကြတဲ့အတိုင်းမှာပဲကျွန်တော်ဒါဟေးပလေးအပလီကေးရှင်းထဲမှာထုတ်လေးနဲ့စပြတာလေးရှိတယ်။ကြော်စောမော်စောရုပ်တန်ဇာတ်လိုက်တွေကကျွန်တော်နုပညာရှင်တွေကလာရောက်ပြီးတော့
用心用尽。